ပြည်သူစေယုံကြီးကိုကရင်ငါးဆယ်တိုးချက်စာဦးဖြင့်2019ခုနှစ်ကစတင်ဆောက်လုပ်နေတာဖြစ်ပြီးလုပ်ငန်းရည်အတွင်းနဲ့စာချုပ်ပါတိုင်ဆောက်လုပ်မှုမရှိပဲနှစ်စဉ်ဘတ်ဂျက်ထပ်တိုးတောင်းခံမှုတွေရှိနေတာပါအဲ့ဒီအတွက်တက်ဆိုင်ရာတိုင်းဒေသကြီးအစိုးရနဲ့ဌာနတာဝန်ရှိသူတွေပါဝင်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့ပြီးစာချုပ်ချုပ်ဆိုတဲ့အချိန်ကစပြီးပြန်လည်စစ်ဆ
59လပိုင်းမှာစတင်ချုပ်တယ်စာတမ်းမချုပ်ခင်၄လလောက်အလိုရေကနေပြီးတော့ဒီဟာတွေကို steel structure နဲ့ဆောက်နေရဆိုတဲ့ဟာကိုကျမတို့ကလေ့လာကြည့်ရရတယ်နောက်အဲ့ဒီ9လပိုင်း59ရဲ့2059လပိုင်းမှာစာတမ်းချုပ်ပြီးတော့2016 3လပိုင်းမှာစာချုပ်အစ်ထပ်ချုပ်တယ်စာချုပ်အစ်ထပ်ချုပ်သွားတာအရှိတယ်ဟိုအဲ့ခါကျတော့ဒီစာချုပ်ထဲမှာကတော့အရင်တော့ကတော့အာဒီ RC နဲ့သွားမယ်ဆိုတော့စာချုပ်ရှိတယ်ဒါအကြံဉာဏ်ပေါ့နော်ကျမတို့လက်ရှိအနေထားမှာအကြံဉာဏ်ဖြင့်စာချုပ်ရှိတယ်အဲသို့တော်လည်းပဲအခုတက်နေတဲ့အခါကျတော့ steel structure နဲ့တက်နေတဲ့အတွက်ကြောင့်မလို့တက်နေတယ်နောက်ပြီးတော့လည်းဟိုကျမတို့ budget ကိုလည်း budget ကြီးကတစ်နှစ်ပြီးတစ်နှစ်လည်းထပ်ပြီးတော့တိုးတောင်းလာတဲ့အနေထားလေးတွေပြီးတွေ့ရတယ်ဒီကြောင့်မလို့ပြန်လည်းစစ်စစ်ပေးဖို့ဟိုကျမတို့ဒီကနေပြီးတော့ပြန်ကြချက်ပေးသွားတာရင်90တိုးချက်ဆောင်ကို2015ခုနှစ်စက်တင်ဘာလမှာစာချုပ်ချုပ်ဆိုခဲ့ပေမဲ့စာချုပ်မချုပ်ဆိုခင်လေးလကစပြီးဆောက်လုပ်နေရတယ်ရှိတယ်လို့စာချုပ်စတင်ချုပ်ဆိုရမှာနှစ်ထပ်အဖြစ်နဲ့လာချုပ်ဆိုခဲ့ပေမဲ့ဘန်နာနှစ်အလိုက်စာချုပ်ပြင်ဆင်ချုပ်ဆိုခဲ့ရတာက900ဆောင်ဆောက်လုပ်ခဲ့တာပါဒါအပြင်စာချုပ်မှာအာစီနဲ့ဆောက်လုပ်ဖို့ပါဝင်ပေမဲ့အခုအခါ steel structure နဲ့ဆောက်လုပ်ထားတာရှိတာကြောင့်2018ခုနှစ်မှာလုပ်ငန်းရပ်ဆဲထားဖို့ညွှန်ကြားထားတာဖြစ်ပါတယ်ကျမတို့စီစစ်ပြီးတဲ့အချိန်မှာအញ្ញံဆုံးစနိုင်ဖို့ပါ။ဒါကြောင့်လဲဆိုတော့ဒီကျမတို့တိုင်းအတွက်လည်းအများကြီးလိုအပ်တာပေါ့။လိုအပ်တယ်။ဒီအဆောက်အုံကြီးကပြီးသွားမယ်ဆိုလို့ရှင်ကျမတို့တိုင်းထဲမှာရှိရပြီးသူလူထုကအများဆုံးအကျိုးခံစားခွင့်ရမှာလည်းဖြစ်တယ်။သို့တော်လည်းပဲဒီအဆောက်တဲ့အဆောက်အုံကလည်းပြီးသူလူထုအများစုအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မလို့အရေးအသွေးပိုင်းကိုလည်းကျမတို့ကအမှခံနိုင်တဲ့အဆင့်အထိရောက်အောင်ရောက်နိုင်တဲ့အဆင့်အထိသွားဖို့ဟိုကြီးပြထားတာရှိတိုင်းတင်းကပြည်သူတွေအနေနဲ့စေယုံတယောက်ကုသရမှာဂရင်မလောင်းကားတဲ့အခက်အခဲတွေကိုအမြန်ဆုံးဖြစ်ရှင်းပေးဖို့နဲ့အဆောက်အဦတွေကိုလည်းအရေးသေးပိုင်းကိုပြည်သူတွေအတွက်အမတ်ခံနိုင်တဲ့အဆင့်အထိဆောင်ရွက်သွားမှာဖြစ်ကြောင်း ARD တိုင်းဒေသကြီးအစိုးရအဖွဲ့ကပြောဆိုထားပါတယ်ခင်ဗျာ။